ဒီလိန်ရင်ပြစ်ချခံရတာရဲ့နောက်ွယ်မှာကဖျေးသီးတွေရှိတယ်အဲ့ဒရင်ကမှန်တယ်နော်အဲ့ဒရင်ကမှန်တယ်အဲ့လိန်ရင်ပြစ်ချခံရတာလုံးဝမှန်တယ်ငါတို့ပြစ်လိုက်တာကွာဘာနဲ့ပြစ်လိုက်ငါရှိတယ်ချုပ်ပြစ်လိုက်တာကွာတိုက်တာပြောပြက်ပြက်ချခံရလို့ပြက်ကြတဲ့လေနဲ့ဒီတိုင်းပြက်ကြတဲ့လေနဲ့ပုံစံလည်းမတူကျွန်တော်သိရတော့ဒါပြက်ချခံရတာမဟုတ်ဘူးလို့ချင်းချင်းသိရတယ်ဒီငန်းကြီးတော့ဘယ်မှာဒီနေ့ရဲရင်ပြက်ကြတဲ့သတင်းကအဲ့ဒါတော့အမှန်ပေါ့နော်သတင်းမှန်ပါတယ်ပေါ့နော်မှန်တယ်ယာတခကဗျူဟာမှုအဆင့်ရှိမယ်နဲ့ထင်တယ်ပါသွားတယ်လို့တော့သိရတယ်ပေါ့နော်ဒါအကျန်းအဖြစ်ပေါ့အကျန်းအဖြစ်ပေါ့နော်ဒါပေမဲ့ဒီရဲရင်ပြက်ကြသွားတာတို့ဒီယာတခကဗျူဟာမှုတို့အဲပါသွားတာတို့ကပြဿနာမရှိဘူးဗျ။အဲ့ဒီရဲ့ပြဿနာကနော်ငကြက်တက်ပြီးကြည့်နေပါလေဘေးပတ်ဝန်းကျင်အာဏာလို့လေ။ဟောကြည့်ကျင်တယ်လို့ကြည့်ပါခင်ဗျာကြည့်ပါ။ငကြက်ပဲတက်တက်ဟွာနေပဲဖွင့်ဖွင့်ပေါ့နော်။အဲ့တော့အဲ့ဒီလေရင်ကိုပြစ်ချလိုက်လို့လေရင်ပြက်ကျသွားတာလေဘာမှမဖြစ်ဘူး။အဲ့ဒီလေရင်ပေါ်မှာပါသွားတဲ့ကျွန်တော်တို့တက်မတော်သားတွေပေါ့နော်ဘယ်အဆင့်တွေလဲဆိုတာကျွန်တော်တို့ကသိရတော့ယတခါဘကဗျူဟာမှုပေါ့နော်ဗျူဟာမှုလောက်အဆင့်ပေါ့နော်ပြောချင်တာကဒီဟိုတလုံးတော့ပေါ့နော်ကောလာဟာလာတွေပေါ့လို့ဟွာဘီဂျီအက်ကပါလေဘုံမှုချုပ်လာဘူချုပ်လာသူကဆောချစ်သူဆိုလို့ ਨੇ သူတို့ ਨੇ ပေါ့နော်အားလုံးပေါ့စီစီရအရာနဲ့ပြောဖို့ဆိုဖို့ဆက်ဆံဖို့သွားတာဗျသွားတော့ဟိုပြစ်အဲ့ဒီရဟရင်ပြစ်ချခံရတာပေါ့နော်ပြစ်ချခံရတာအဲ့ပြစ်ချခံရတာမှန်နေပေါ့မှန်နေမှန်သတင်းလည်းမှန်နေဟိုဒါကလိန်လို့မရဘူးဗျအဲ့ light လိန်နေတော့လူတွေကဟိုဖြစ်မှာမဟုတ်ဘူးနော်အမှန်လို့ပဲပြောရမှာအဲ့ဒီမှာပါသွားတယ်ပြက်ကျသွားတယ်အမှကြာဆုံးစစ်တီတွေလည်းရှိမှာပေါ့နော်ကြောက်ဆုံးစစ်တီလည်းရှိမယ်အဲ့ဒါပြဿနာမရှိဘူးဗျပြဿနာရှိနေတာဖျေးသီးဗျဖျေးသီးပြဿနာဒီလိရင်ပြစ်ချခံရတာရဲ့နောက်ွယ်မှာကဖျေးသီးတွေရှိတယ်အဲ့ဒါကိုတက်မတော်ကနော်ကြီးရီလေးတက်မတော်ကာကွယ်ဦးစည်းချုပ်အဘဟိုဟာနော်ကာကွယ်ဦးစည်းချုပ်အဘကာကြိုကြီးဦးမရောင်လိုင်းနဲ့နော်အလီတက်ကဘို့ဘောနော်ဟိုဟာလီဒါကာကွယ်ရေးဘူချုပ်ပေါ့ဗျာထားပါတော့ဥပမာတစ်ခုပေါ့အဲ့ဒါတွေကနည်းနည်းတော့ပြန်ပြီးတော့လေ့လာရမယ်နဲ့ထင်တယ်ပေါ့နော်နော်အဲ့တော့အဲ့တော့ဟိုဟာပေါ့အဲ့ဒရင်ကမှန်တယ်နော်အဲ့ဒရင်ကမှန်တယ်အဲ့လင်းရင်ပြစ်ချခံရတာလုံးဝမှန်တယ်အတီးပြုတ်တယ်လို့ပြောရမယ်အဲ့တော့ကျွန်တော်အားမရတာဖျဲသီးတွေပေါ့နော်အဲလီဒါမှာပဲလားတခြားသောသူလိုအဖွဲ့အစည်းတွေမှာပဲလားဖျဲသီးတော့ရှိနေပြီနော်ဖျဲသီးတော့ရှိနေပြီဖျဲသီးရှိနေပြီဒီဖျဲသီးတွေကြောင့်ပေါ့နော်ဟိုတိုင်းပြည်ကအခုအခြေအနေအထိဒီတိုက်ပွဲတွေပေါ့နော်အခုလက်ရှိဖြစ်ပွားနေတဲ့တိုက်ပွဲတွေအဲစခန်းကြဆုံးမှုတွေအဲလက်နက်အင်အားတို့လူအင်အားတို့ဆိုကြပါဆိုအချိန်မီမဖြစ်တင်းနိုင်တာတွေအဲပြီးလို့ရှိရင်ဘောနောကိုလာရမကိုလာမဲ့လမ်းကြောင်းတွေကိုအဲတိနေတာတွေဒါတွေကဖျဲသီးတွေရှိတယ်နော်သမီးမစားရသေးပါဘူးဗျာကျွန်တော်အခုမှပြန်ရောက်တာပါနော်ပြန်ရောက်တာဟုတ်တယ်တမလေးလေးတမမှုကျွန်တော်သိတယ်ကျွန်တော်ဒါတွေဖတ်ပြီးသားအဲ့အာကြီးဟိုဟာမဖြစ်ဘူးနော်လာပြီဖုန်းဆက်ပြီးဒီကောင်စားချန်ပြန်တော့နော်အဲ့တော့ရတကဗျူဟာမှုပေါ့ဗျာဗျူဟာမှုပေါ့ဗျူဟာမှုဆိုတာဘုံမှုချုပ်တော့မဟုတ်သေးဘူးပေါ့တကယ်လို့ဥပမာတစ်ခုကအော်ရှင်းနီဆိုရင်တော့မပြောတတ်ဘူးပေါ့ဗျာနော်အဲ့ဒါတော့ကျွန်တော်လည်းဟိုတိကျမပြောတတ်ဘူးနော်အဲ့လောက်ကတော့ရှိတယ်ရှိတာကဒီအခုအဖွဲ့စည်း BGF တို့ဘာလို့ကဒီဘုံမှုချုပ်လာဖို့ဘုံမှုချုပ်စောချစ်သူတို့ဘာလို့ ਨੇ စီရေးအရာအဲညီနိုင်ရှိစက်ဆွေးနွေးပြီးတော့မှတိုင်းပြည်အတွက်ပေါ့နော်ဟောလှုပ်ဖို့သွားတာသွားရင်ပြစ်ချခံရတာ
เนาะไอ้อะไรอ่ะโหคิดดูบารู้เบียร์ไปตีนๆบ่เนาะดีตะเรียนก็แม่นนี่แหละだめตะเรียนอ่ําบ่มาเช็คกาพี่รอโหยีละมารู้บารู้รอရှိတယ်บ่เนาะไอ้တစ်ချက်ပေါ့ไอ้တစ်ချက်တော့ရှိတယ်အဲ့တော့ကျွန်တော်ဖေးသီးတွေပေါ့เนาะဒါလင်းရင်စကီးပေါ့เนาะဒီတစ်ခုလုံးပြစ်ချခံရတာဗျာသိရမလားလုံးဝဟိုဟာဖြစ်ခံဒီအချိန်ကြာမှာဖြစ်ခံရတာဆိုတော့စဉ်းစားလို့တော့မရဘူးပေါ့เนาะဒီကိစ္စဒီကိစ္စကနိုင်ငံတော်နိုင်ငံကောင်းဆောင်လူကြီးမင်းတွေလည်းသိကြမှာပေါ့เนาะဒါတာမန်ဖြူဖြစ်စဉ်စစ်တပ်အနေထားလည်းပဲကြီးကြီးဘယ်လိုပဲကြီးကြီးပေါ့เนาะတာမန်ဖြူဖြစ်စဉ်အနေနဲ့ဖြစ်နိုင်ပါမလားပေါ့เนาะအဲ့လိုဒီလိုမျိုးပြစ်ချလို့လွယ်လွယ်ကူကူနဲ့ပြစ်ချလို့ရသွားအောင်ပါပေါ့เนาะအဲ့တစ်ချက်ပေါ့အဲ့တစ်ချက်ရှိတယ်အဲ့ကျွန်တော်တို့ကတော့အမှန်ပဲဗျာ light lane နေလိန်လို့မရဘူးဗျာအဲ့ light lane လိန်တာရှက်ဖို့ကောင်းတယ်ဗျာသိရမလားเนาะရှက်ဖို့လည်းကောင်းတယ်เนาะအဲ့တစ်ချက်ရှိမယ်အဲနောက်တစ်ခုကဟိုတိုင်းပြည်ကဟိုသူ့အထေရာတခုတော့ဟိုကျွန်တော်ပြောသလိုပေါ့เนาะအေးစစ်စစ်ပါပဲဟိုအဆင်ပြေသွားပါလိမ့်မယ်အဲကျွန်တော်တို့ကလည်းဟိုကြားရတဲ့ဟိုသတင်းတွေအားလုံးရဲ့သတင်းတွေအားလုံးကိုကြားရတိုင်းသိရတိုင်းကျွန်တော်တို့ကပြောလို့မရပါဘူးပေါ့နော်အဲဒါကြတော့အဲကရင်ဘက်ကလူတွေလည်းသူတို့သိပါတယ်ပေါ့နော်သူတို့သိတယ်အဲဘာတွေလုပ်တော့မလဲပေါ့နော်ဘာတွေဖြစ်တော့မလဲပေါ့အဲ့တော့ဒီနောက်ပိုင်းတောက်လျှောက်မှာအားလုံးကတော့တက်မတော်ဘက်ကတော့ပေါ့နော်တက်မတော်ဘက်ကတော့တက်မတော်ဘက်မှာမဟုတ်ပါဘူးမြန်မာနိုင်ငံအတွက်အစိုးရရောတက်မတော်အနေနဲ့ကဟိုပါပေါ့နော်ဟိုအကောင်းဆုံးဖြစ်လာတော့မယ့်အခြေအနေကိုရောက်နေပြီအဲ့လိုမျိုးဖြစ်လာတော့မယ့်အခြေအနေထဲမှာဒီလိုတွေပေါ့နော်တချို့ဒီလိုဖျဲသီးတွေပေါ့နော်ကျွန်တော်ကဒီနေ့ live ကတော်တော်သိပ်မပြောချင်ဘူးဗျအဓိကကျွန်တော်ပြောချင်တာဖျဲသီးတွေပေါ့နော်ဖျဲသီးတွေကနော်ဟိုပို့ပြီးတော့မှတိုင်းပြည်အေဂျင့်တော့မယ်အဲတိုင်းပြည်တာယာတော့မယ်တိုင်းပြည်ဟိုဟာဖြစ်တော့မယ်ဆိုလို့ရှိရင်ဒီလိုဖျဲသီးတွေအဲ့လိုဖျဲသီးတွေကဒီဖျဲသီးတွေကိုလည်းဟိုမရှင်းနိုင်တာလားဟိုမလုံနိုင်တာလားလို့ကျွန်တော်လည်းစဉ်းစားနေရပါတော့ဟိုတခါလေကြာရင်လူကဟိုအကောင်ဖြစ်ချင်ပြီမဲ့အကောင်နေအတွက်အားရဝမ်းသာနေပြီမဲ့ဒီလိုဖျဲသီးတွေပေါ့နော်ဖျဲသီးတွေရှိတော့ဒီလိုမျိုးဆုံးရှုံးမှုတွေရဗျာရောက်လို့ဘာရေးထားပါလဲဒါရှင်းပါတယ်နော်ဒေါ်လာဘလောက်ဟမ်ဒေါ်လာပါ6တန်းဟလားကစ်ဒီတို့ဘာလို့ရေးတာဒေါ်လာ6တန်းတန်နေတဲ့အဲ့လိန်ကြီးကိုတဲ့ပြစ်ချနိုင်ခဲ့တယ်တဲ့မင်းပြခမရ309ရင်းမှုကြတဲ့53အဖမ်းခံရဒါတွေရရှိမှာပဲเนาะဒီချိန်မှာဒါတွေရှိကိုရှိလာမှာเนาะဒါပေမဲ့ရှိလာတော့ညာလဲအချိန်တန်ရင်တော့ရွှေပါပဲဖြစ်လာမှာပါเนาะကျွန်တော်တို့စကားတွေအများကြီးတိတ်မပြောချင်ဘူးကျွန်တော်အမြဲတမ်းပြောခဲ့တယ်မရောက်ခင်မှာစစ်တီတွေစစ်သားတွေအောက်ကရဲဘော်ရဲဘက်တွေเนาะဟိုခေါင်းဆောင်ဘိုင်းတွေပေါ့เนาะအဲ့လိုခေါင်းဆောင်တွေပေါ့အခုဆွမ်းနာပြောသလိုပေါ့เนาะဆွမ်းနာခမရေမှန့်သွားတဲ့ပေါ့เนาะကျွန်တော်ပြန်ဖတ်ပေးမယ်เนาะဒီလိုမှန့်လေးတွေကျွန်တော်ဖတ်ပေးရတာကောင်းတယ်ဗျမင်းပြခမရ300ကိုရင်းမှုကြတဲ့53ဖန်းခံရတယ်ကောင်းတယ်ဖန်းခံရပါလိမ့်စီအားဖြစ်ဘူးဖမ်းဘာလို့လဲဆိုတော့ဒီအချိန်နဲ့ဒီအချိန်ကမှာကကျွန်တော်တို့ကပြည်သူတော့ကျွန်တော်တို့ကဟိုမှာလက်ရှိတောင်းဝန်ထမ်းဆောင်နေတဲ့လူတွေလည်းမဟုတ်ဘူးခမားတို့ကခမားတို့လိုအပ်ချက်တွေခမားတို့ကတရားဝင်တည်င်းကိုရောက်အောင်တင်မှမတင်ပြတာเนาะမတင်ပြတာကျွန်တော်တို့လာအော်ခိုင်းနေရှိတယ်တချို့စစ်စခန်းတွေအော်လို့ရမလားကျွန်တော်တို့ကအော်လိုက်ရင်ခမားတို့ရဲ့အားနည်းချက်ကိုတပုံရန်သူကတိသွားရင်ပို့ပြီးတော့အဆောက်ချောင်းမစိုးဘူးလားနော်ပို့ပြီးတော့မှတော့ကပဲအော်ကျွန်တော်တို့ကပြောလို့မရဘူးခမားတို့စစ်သားကစစ်သားလို့ရဲရရဲလို့နော်ကိုယ့်ရဲ့စစ်မြေပြင်စစ်စခန်းမှာဖြစ်နေတာခမားတို့ခေါင်းဆောင်မလားခေါင်းဆောင်လို့ပဲလို့နော်အခုဆိုတော့ဗာရင်းမှုကြတယ်သူဘယ်နှစ်ယောက်ဖမ်းပေါ့
မသိဘူးเนาะခမားတို့အဲ့လိုမျိုးပေါ့ခမားတို့ဟိုဒါတွေကသိနေရပဲဗျာအောက်မှာလဲဟုတ်လားဖြစ်စဉ်တွေကိုလိန်နေနမေရခြင်းနဲ့နမေလိုခြင်းနဲ့เนาะအပြီးကအသက်တွေကကြမှာဟိုစစ်ကူမလာဘူးလို့လိန်ရမလာဘူးလို့ဘာဖြစ်တယ်ညာခမားတို့လိန်တာဟိုခမားတို့လုံးဝဟိုတချို့တော့လူတွေပေါ့เนาะကိုချိုးအတ္တတွေကြည့်ပြီးတော့မှခမားတို့တိုင်းပြည်မှာခြေတဲ့စိတ်တွေကိုယ့်ရဲ့အောက်လက်ငယ်သားရဲ့အသက်တွေကိုခမားတို့ဟိုပေါ့နော်ခမားတို့ပြီးခမားတို့ကိုယ်တိုင်ဟောလဲငပိနေတာမသိပါဘူးနော်ငါတိုက်ပွဲတစ်ခုဆင်နွှဲရမှာငါသတင်းအမှန်ကိုဒီလိုပြောမှရမယ်ရမှရမယ်ဟုတ်လားနော်ခမားနောက်ဆုံးစစ်တီယူကိုနောက်ဆုံးစူးဆိုက်လို့ရတယ်စူးဆိုက်လို့ရတဲ့အနေထားမျိုးထိကြောင်မှစဉ်းစားထားရပြီးသားလေဟုတ်လားဒီအချိန်ဒီမှာကိုမပြစ်ဘူးဆိုရောင်းတင်ပြပေါ့ဗျတင်ပြလို့မရဆဲပလိုက်ဗျာငါလိုးမှမကြီးလိုးနေဆိုပြီးတော့နော်မေးလို့ရင်ငါတို့ဒီမှာစကားမှာဒီလောက်အင်အားဒါပဲရှိတယ်လက်နဲ့အင်အားရေခါရမင်းမေးလို့မင်းတို့မပေးသေးဘူးလားခင်ဗျာမဆဲဘူးလားဟမ်ဆဲပလိုက်ပေါ့ဒီလောက်တင်ပြနေရမှာမလုပ်ဘင်းဆဲပေါ့ဟာနော်ကျွန်တော်တို့လာပြောလေကျွန်တော်စစ်စကန်းတချို့ပါကျွန်တော်လာပြောလို့ဘာရမှာကျွန်တော်ကဘာလုပ်ပြီးလို့ရမှာနော်ခင်ဗျာစစ်ကြောင်းမှုဆိုစစ်ကြောင်းမှုပေါ့ဗျာဟိုဟလာဒူစစ်ကြောင်းတစ်စစ်ကြောင်းမှုဆိုတိုင်ရင်မှုဆိုစစ်ကြောင်းနှစ်စစ်ကြောင်းမှုကဟိုတူအန်စီပေါ့ဗျာဟုတ်လားအတက်ကိုပြောပေါ့ဟုတ်လားဖုံးနေခင်ဗျားတို့ရှိနေတာပဲခင်ဗျားတို့ဆက်သွယ်လို့ရတဲ့ဟာရှိနေတာပဲတည်သွားတာကြမှာခင်ဗျားတို့ကသတင်းမှန်အောင်တင်ပြလို့လားသတင်းမှန်နဲ့မတင်ပြအောက်မှာလိန်ပါညာကိုနေရဲ့နေရမဖြစ်သေးပါဘူးမဖြစ်သေးပါဘူးဟိုကလာဖင်မာတက်လို့သွားအေယောနာအေယောအဲ့လိုကိစ္စရကျွန်တော်တို့လာပြောရမှာမဟုတ်ဘူးသဘောပေါက်လားကိုယ့်လို့ကိုယ်လောက်ကြရမှာကြီးပဲဟုတ်လားအတက်ကိုကျွန်တော်ဒီမှာရန်သူဝင်အားနဲ့ဘလောက်ဘယ်နှမိုင်ဘယ်ကွာဘလောက်ရှိတယ်တချို့ဆိုလဲငါစကန်းဆိုငါစကန်းနဲ့ပဲထိုင်နေတာဟုတ်လားနော်ကိုကဟိုနေရာတကူကိုကိုကနေရာကိုချဲ့နိုင်မှကို့နေရာလုံးကျုံမှာနော်ကို့နေရာကကိုကလှုပ်ရှားမှုများများလုံးမှာရန်သူနေမြေကျင်းမြောင်းမှာဥပမာတခုပြောတာပါဟုတ်လားကိုကစောက်လို့မလုပ်ဘူးစကန်းနဲ့ထိုင်နေတယ်ပြီးရန်သူရင်ကဘလောက်ရှိနေပါဘလောက်ရှိနေပါပြီးရှေ့သတင်းဖို့တိလားမတိလားမသိဘူးခမားတို့အလုံးမမလုပ်တာရှင်းရှင်းလေးပဲလीအဲကြောင့်သေဖို့ဘာဖြစ်တော့ကြောက်နေပြီလားဖင်တော်လီးပဲကြောက်မယ်မင်းမိမလွတ်လိုက်အောင်အာလို့မတော့မင်းမကျွန်မကိုစိုးဘုန်းကြီးနဲ့တွေ့ရနောက်ကြပါလေဖြစ်သွားမယ်တဲ့လားကျွန်မစွန့်နာရေးတဲ့ကောင်ဘယ်လိုလဲစိုးမိုးအောင်ကြောက်နေရလားဖင်တုံအောင်နဲ့မင်းမိမလွတ်လိုက်ငါလုံးမသာခါပဲဘိုက်ပေါ်အောင်ဆင်းမှာမဟုတ်ဘူးကိုမေကိုလို့ ड़ी နော်ကိုစိုးဘိုးကြီးနဲ့တွေ့တာနောက်ကြတယ်အဲစိုးမိုးအောင်ဆိုတော့ကိုမေကိုလို့အချောက်ကိုကျမဟိုအမေပေးတဲ့လေတော့ကခံမိတာမှားသွားတယ်ကျမမှအချိုးလည်းမရှိဘူးအကိုနဲ့တွေ့မှာပဲကျမရဲ့လောကရဲ့စီးစိမ်ခံစားရတယ်ဖြစ်သွားမယ်ငါလုံးမမအီလို့ရှင်းတယ်နော်ဟဲ့အောင်လီးရောပဲကြောက်မယ်မင်းတို့နော်မင်းတို့ကောင်နေဟိုပြုံးလဲမှာအလန်တိုင်းလာထောင်ဟလာနော်အလန်ထောင်နော်အဲ့ဒါလေအဲ့ဒါစီးပေါက်လုံးချုံရေးစီးတွေပေါက်လို့ဟုတ်လားနော်အလန်လာထောင်အယောင်ဆောင်ဝင်လာအဲ့အလန်လေးအိတ်သေးထဲလာအထဲမှာအားပါတိုင်လေးပါညာနဲ့နော်လောက်ကြအောင်ငါရှင်တို့ကြီးနော်ပြောရင်လေမင်းတို့တိမင်းတို့တက်မင်းတို့ဆရာကြီးနော်တော့မိုးချိုပြင်မှာတော့ကြည်နော်နော်မိုးချိုပြင်မှာအုတ်ချိုရိမ်မှုတို့ဘာလို့အားမကောလကားတို့တရုတ်တို့ဖြစ်နေတာနော်တို့ကသိတိတာမဟုတ်အိမ်ငါးတွေကနော်အိမ်ငားရလေအိမ်ငားရပြီးရောနော်မိုးချိုပြည့်ကွက်တက်မှာသွားခကားတို့လိုင်းဝါးတွေအောက်ကနေသတင်းမပို့တော့ဘူးအာယုံနောက်လို့နော်နော်တိုင်းပြည်ကောင်းအောင်ကောင်းကျိုးလုပ်နေတာဘယ်နေရာနေပြောလို့ရတယ်နော်သွားမိုးချိုပြည့်ကွက်တက်မှာနော်ခကားတို့ရောင်းနေတယ်ပြောလဲအေးပေါ့ဗျာဟိုပြောရင်မကောင်းပါဘူးအဲ့လိုစကားတွေကနော်ရောင်းနေတယ်လို့သတင်းပေးလို့သတင်းပြောရမယ်လဲတခါလေကျရင်ဟိုလိုလိုဒီလိုလိုနဲ့เนาะအာပြန်ကြီးတွေအာပြန်ကူးတွေကိုကိုကိုတိကြပါတယ်เนาะဘာမှသိပြောစရာမလိုပါဘူးဟုတ်လားပြင်းဦးလေဟိုကန်တော်ကြီးမာတိဟိုမာဟိုအဘောကចောင်းလိန်လေကားကြီးနောက်မှာပါနေအလန်လာထောင်သွားတာเนาะမနေ့ကလည်းအဲ့ကိစ္စပြောတယ်ဒါကတော့နိုင်ငံရေးအမျက်ထုတ်တာပေါ့ဒါပေမဲ့သူ့ဘာသူနိုင်ငံရေးအမျက်ထုတ်เนาะအဲ့ဒီအလန်ကဘယ်ဘလို့ယူသွားမှာတော့အဲ့ဒီအလန်ကိုခမခန္ဓာကိုယ်မှာခြုံပြီးတော့ယူသွားမှာမဟုတ်ဘူးအလန်ကိုဖွက်ပြီးယူသွားတာဟုတ်လားအဲ့ဒါလုံချုံရင်းညံပြင်းမှုကြောင့်ပဲเนาะ
没事嘛，不，今朝做不完，南美几条，今朝南美一点呢，来一下阿刚都会拍嘛，不，阿刚是个第六秒表演的嘛，阿刚是，喏。喏，阿罗阿罗，然后这段没表，哎，然后这段比较干着一嘛，稳当一嘛，哎，我弄的吧的，现在，看不着的呀，看不着，今朝没人表你的，头来应该十九月四的，看不着，哎，十九月的对家四十呀没，看不着报你的月，沿途吧，哦，南安那边偷工呀的，闹钟，爸妈没压多少呢，看不着，都罗也没不上啊，地瓜人不嘛地，阿然后汤比较嘛。哎，阿两个厂啦，都是龙中央的，然后说厂员、厂官是俺当的对面，都是厂路亚嘛，他真没的亚嘛，叫做阿龙毛多乌，哈，别有来了，这个都你阿姨的嘛，干着伊，路里面还坐两年的亚龙嘛，哈，第二辆那厂官啦，都把路说的，哎，这边个，这边个不也是呀？怎么样？这边个，单边骗你的，边骗你的，没有的呀？怎么不老的让我哎呀，往哪骗你们嘞？啊，怎么了啊？啊，第一来老厂了吧？爸妈没批保了，少报多少么楼呢？喏，第一个昨天去，首先那我给不来帮我给，喏，啊，对了对，那个也没投也嘛，标了标了嘛的，啊，那个就是广东梅花别个的，梅花你的将军庙地址啊，你呀嘛，毕业个两多少厂来的？啊，你讲的那个嘛，可讲过我那老厂了，看没有？哎呦，对没对路没有？那看到阿拉做人，看到骂多没？那星星的，星星的，看到骂多没？那看到那越过的对手的，看到阿拉过桥下的这些嘛，看到阿拉朋友自然我们手边的拉路了，信任了，牛逼了，啊！这那表皮的评论真的呀，真的不不不就出面就说那个，谁面也高呢？单位我单位干部去的，喏，这么空我这么无聊都开了，还人多嘞，喏。都多个 ，C A D C A D C 的，喏，哦，大爷开也是的，就是不交的，哪个嘛包包喇叭子了，只能说表年是吧？叫那个表年不，趴下来不喽？喏，阿爹妈嘞，哎，多少步了呗，退步了呗，趴下讲嘞不休，喏，哦，表表了，他多人多嘞讲表嘛，喏，他们奥嘛，啊，就是没得人的办呢，是那个，看没有？哦。为哪里？然后怎么样？为这天太冷嘛，湿的，没湿了不？第一两把那路湿的时候，没喷，爱讲没比哩，滚在压比哩，好点没啦？没湿了不？哎，那时候怎么样？身上就那说那表嘞，另一个上的不得比了嘛，哦，湿湿比了嘛，啊，对，身上那人偏地气的路不？没有啦，偏地气的路不？看到了少爷们把的楼的家人，少爷也蹦起去了。哦，哎，当机嘛来皮下表喏，哦你啊，哇，路来的给上来不得比了嘛。没弄楼来了，没弄楼来没了，对面楼边的，没弄 AC 那里。喏，表嘛还给啥嘞？喏，哎呀喽，第六一的第二的没随便的楼边来楼包，哎哎哎，那、哎、我不都有多嘛喽？好了。哎，干到一路脚垮比较稳稳当了，五百万的股票，那将来嘛，没得干到一路飘了呗。哎嘛，我那嘛将来一年办的路，喏，喏，过吧过啊，一时时呗，对吧？今朝我来抓五百的，哎嘛，半不了六百了，所以，那干部嘛，六百你要办嘞，五百万的股票，喏，收价吧就，干部嘛，六百你要办嘞。啊，外面搞来的不是，要啊，外面那买的，搞我嘛，六万要办，这要你让我了，东龙那么的，那搞来的，还要五万，这他们会比多哎，哎，搞我嘛，八八多万嘞，那对后台叫做搞，哎，比多嘛，啊，台湾是，好了没了，台湾是到来，我们一直都把路老，是是打到西亚不呢，是到西巴嘞，打到哎，半辈路龙啊，啊，古啊，半辈路龙没有我边，那台湾那应该也没偷看下的，哎，比我们路你也没有嘛了嘛，俺路啊，这就多路的说的，啊，看没路啊？看明路就能投票了啊！第一波呀是，这破个路里个可有晒的啊！第一波呀是苦长苦稳落着的，哎，然后看明路啊，路里对比着娘里的路、表里的路，爸妈们批把布路、以前买的路，喏，明路果然的地方多起来，平屋里路路家的嘛都吃了，稳多起来，喏，稳多起来。喏，温州进来，哎嘛，这就是西瓜一楼里的，哎，你看嘛，楼啦楼的楼里头嘛，
อ่าเพิ่นมาโรอเปียงเลยบาเปมาโรอะหลุမျိုးดูดิอะหมายอีอะหมายอีเนาะอะหลุอะหลุไม่ตีเลยปิดดูลูลูโกตะเด็นมาตะเด็นอสิทธิ์ขัดตาดิไปตาดิออกมาลุกขันเนี่ยเนาะเอ้อบาลุเลยลุกขันเนี่ยขันมาเว้ยดิตัวเนี่ยอลันอีละถองว่าเราโอ้